ပြောလို့ရှိရင်ဘွေးမှာလာပြီးတော့ဝင်ကြိုးရှိနေမယ်လို့လည်းလုံးဝမပြောနဲ့တော့ဥစ္စာကြီးဆိုရင်မလွတ်လို့ဥစ္စာကြီးလိုရတယ်ကိုလည်းလုံးဝမပြောနဲ့တိုင်းကြီးကောင်းဖို့ဆိုရင်ရည်ရွယ်ချက်နဲ့ပဲကိုကလုပ်ခဲ့တာပူဇော်ညာပြန်ရှိစီလုပ်ခဲ့တာဆိုတော့ဥမာဖြင့်တင်စားပြောရမယ်ဆိုရင်ကျွန်တော်တို့မကွေးတိုင်းရဲ့ကျင့်သီးဆောင်ဖြစ်တဲ့ဒီနိုင်ငံကအဘတကင်ခင်ညွတ်เนาะကျွန်တော်တို့မကွေးတိုင်းအဖွဲ့ချုပ်အဖွဲ့ဝင်တွေပူဇော်လေးလေးအလာဒီနိုင်ငံရေးသမားတွေရဲ့ဦးကိုရတကယ်တေကန်တရားလေကအိုးစစ်ကလေးလိုပဲသူအိမ်သူမိသားစုလာသမီးအကုန်လုံးတန်ခတ်ပြီးကျွေးမွေးလမ်းစီလိုထုံမှန်ပုံပုံတဲ့အခါဖွဲ့ထားဆိုတဲ့မိသားစုအဲဒီဘဝတခင်ခင်ညိုပြောခဲ့တဲ့စကားလေးကိုသတိရဘာပြောလို့ဆိုတော့တို့ရတယ်တို့တခင်အဖွဲ့ကနိုင်ငံကြီးလုပ်ခဲ့တယ်ဆိုတာကလည်းဒီနေမွေးအင်ပါယာကြီးဆိုတဲ့ကျောက်တုံးကြီးကိုသူက54ဘဝတော့ထုခွဲပြီးခွဲနေတယ်ဗျာ54ဘဝထုခွဲဖို့ကြံခဲ့တာလေနော်ကျန်တာတွေကတော့နောင်လာနောက်သားတွေရဲ့တာဝန်ပို့ကွာတဲ့ပုံပုံညင်ညင်ချီးမှုဆိုတာနေမွေးအင်ပါယာကိုပုံပုံညင်ညင်ချီးပြီးတော့သူကလွတ်လပ်ရအောင်ဆိုတာမျောလင်းနေမျောလင်းရဲမှုတဲ့နေမွေးအင်ပါယာကြီးကိုသူကဟုတ်တယ်မို့လားအာဖရိကလည်းသိဩစတြေးလျလည်းသိကနေဒါလည်းသိအမေရိကတောင်သိလာတဲ့နိုင်ငံဆိုတော့ဂျွန်လေးနဲ့နိုင်ငံဆိုတော့ပညာပဲအတတ်ပညာကြီးပညာပဲเนาะအဲ့တော့တို့ရတယ်အစိမ့်စိမ့်အမှုမှာခွဲယုံလောက်ပဲတဲ့ပုံပုံညင်ညင်ချီးပြီးလွတ်လပ်ရည်ယူနေတဲ့အချိန်အမျောလင်းနေဘူးတို့တော်လည်းပဲအချိန်လေးချင်းခါရလွတ်လပ်ရရတဲ့ဒီအောင်သူစွားဆောင်နေတယ်ဂျူဝန်နေတယ်လေเนาะအဲ့ဒီပေါ်သေးသေးပုံပုံမဟုတ်ဘူးเนาะဥပမာဒီအမှတ်မှတ်ရလို့ပြပြမယ်ဆိုလို့ရှိရင်အဖွဲ့ချုပ်ကဘိုးလုံးမှုဆောင်ဖွဲ့ဝင်တွေတော်အောင်